ne chaso ye tum mya re yene ma ache ye khle ma tan se jambu adawan do ne ra ma ho phu kwa di lo pyong chong chala ke ra chaso mya long le ga swe a po ne lo ba kwa di moro ye di miss universe international organization ya ni ko rai wa chin nya tayo win chin nya tha bo no lein pyong tha le ala ma be phi phi di ain naw shin ala ma be phi phi di pyai mwe ji ho လာရောက်ပြီးတော့ဝင်ရောက်ရှင်ပြိုင်လို့ရပြီဆိုတော့ကိုမနစ်ခဲရနေကျင်ညာတာပေါ့နော်ဒါပေမဲ့ဒီနှစ်မှာတော့ဒါမိုးအားလုံးလည်းတွေ့လိုက်ရပါပေါ့နော်အားလုံးကလည်းဒီဟာလေးကိုစပြီးတော့အကောင့်ထဲဖော်လိုက်တဲ့ဘောပေါ့နော်အဲ့အတွက်လည်းဂုဏ်ယူပါရဲ့ဒါပေမဲ့အခုချိန်မှာအိမ်အောင်ပြုပြီးသွားလို့ရှိရင်လည်းဒီပြိုင်ပွဲလေးကိုကိုပြိုင်လို့ရရဲ့ကို့အိမ်မက်ကအိမ်အောင်ပြုလိုက်လို့လည်းမပြောက်ဆုံးသွားတော့ဘူးပေါ့နော်ပြီးရင်ပြီးရောဖြစ်တယ်လို့နာမည်ကြီးရင်ပြီးရောလည်းအဲ့လိုလည်းမဆိုချင်ဘူးခဏလေးပေါ်ပင်လောက်ပြီးတော့လည်းမပြောက်သွားချင်ဘူးပေါ့နော်မိုးကောက်ယုံပြီးလည်းမဖြစ်ချင်ဘူးအားကြောင့်မို့လို့ကိုဘာမှမသိဘာမှမတတ်သေးတဲ့အချိန်မှာဒီအရာတစ်ခုပေါ်မှာကိုလှုပ်လိုက်လို့တံမိုးမဲ့သွားတာမျိုးတံမိုးယော့သွားတာမျိုးလည်းမဖြစ်ချင်ဘူးဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါရှင်ညီမကတော့ Miss Universe မြန်မာ2020မြန်မာနိုင်ငံကိုစားပြုအလမဲ့ဇာလီမိုးဖြစ်ပါရှင်တွေ့ရသလောက်ဆိုလို့ရှိရင်အတွေ့အကြုံရှိရဲ့လူလေးတွေလည်းပါဆိုတာကြည်ရနေတော့တိတော့တိတာပါပေါ့နော်အာဒီလိုပဲအခုမှစူးစမ်းနေတဲ့ညီမလေးတွေကိုလည်းတွေ့ရရဲ့ဘလို့ပဲဖြစ်ဖြစ်ပါအော်ကိုအခုမှခြေလန်းစလန်းတဲ့အချိန်ဆိုတော့ဒီလိုပဲလိုအပ်ချက်တွေအားနည်းချက်တွေတော့ရှိနေမှာပဲဒါပေမဲ့အဲ့ဒီအရာတွေကိုကိုတည်အောင်လုပ်ပြီးတော့အကောင်းဆုံးပြင်ဆင်ပြီးတော့ကိုပြန်ရမယ်ပြန်ပွဲကိုတေချာစူးစမ်းပြီးရှင်ပြန်ကြပါလို့ပြောချင်ပါတယ်ဟုတ်ဒီကတော့ဒီညီမတို့ညီမအနေနဲ့ဆိုလို့ရှိရင်တော့ဒီကိုအခုမြင်ရတဲ့လောက်ဆိုလို့ရှိရင်ညီမလေးတွေကဒီသူတို့လေ့လာရမှလေးအများရွေးရှိရပေါ့နော်အများကြီးရှိရဆိုတာဒီညီမတို့ဒီ position လေးအစားပေါ့နော်ညီမတို့မတရက်တဲ့အချိန်မှာညီမတို့ရရတဲ့ position နေဒီမျက်နှာအနေထားပြီးပေါ့နော်ဒါလေးတွေကဒီအခုမှဒီရအောင်စလုပ်ရတဲ့ညီမလေးတွေအတွက်ဆိုရင်တော့သူတို့ဒါလေးတွေကိုအခုဆိုလို့ရှိရင်ညီမတို့ဒီ Facebook တွေ YouTube တွေ TikTok တွေမှာဒါအများကြီးရှိရပေါ့နော်အဲ့အားလေးတွေကိုဟိုကြည့်ပြီးတော့ဒါလေးလေ့လာလို့ရပါရဲ့မိုးတို့တော့ဆိုလို့ရှိရင်လည်းဒီလိုပါပဲဒီလိုမမော်မျိုးကနေစပြီးတော့ကိုဒီလိုပဲဆက်ဆားခြင်းကတော့အခက်ခဲလည်းရှိရဲအဆင်မပြေရည်လည်းအများကြီးရှိတာပေါ့နော်ဒီလိုကနေပဲတဖြည်းဖြည်းချင်းစူးစမ်းရတာပါအဲ့ဒါကြောင့်ကိုအခုချိန်မှာကိုလှုပ်ချင်တဲ့အရာပေါ်မှာတပြေဝါမလှုပ်နိုင်တဲ့အတွက်စိတ်နဲ့လည်းကြားစရာမလိုပါဘူးကိုလှုပ်ရမယ့်ဟာကိုပဲတတိချေစားဖြည်းဖြည်းချင်းပုံမှန်သွားပြီးတော့အကောင်ဆုံးစူးစမ်းပြီးလှုပ်ကြပါလို့ပြောချင်ပါရဲ့မိုးတို့လည်းအခုချိန်ထိစူးစမ်းနေရတော့မှာပဲရှင်ဟုတ်ကဲ့ပါညီမဟိုမူအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့တကယ်ကိုESK ကတော့တကယ်ကိုလိုအပ်ပါရဲ့ ESK မရှိလို့ရှိရင်လည်းတွားလို့ရတယ်ဒါပေမဲ့မရှိလို့ရှိရင်တော့အဆင်မပြေဘူးပေါ့နော်ကိုကဒါကိုတိနေရပြောရနေရဆိုလို့ရှိရင်တော့ပိုအဆင်ပြေရကိုလှုပ်ရမယ့်ဟာကိုရဲ့လှုပ်ပိုင်ခွင့်တွေလည်းပိုများရလို့မိုးကတော့ထင်ပါရဲ့ဒါကြောင့်မို့လို့တကယ်ဒီပြိုင်ပွဲကိုကိုစိတ်ပါဝင်စားလို့ကိုစိတ်အားထက်သန်လို့လာရောက်ရှင်ပြိုင်နေဆိုလို့ရှိရင်ဒီညီမလေးတွေကိုမိုးလိုလည်းမဖြစ်စေချင်ဘူးပေါ့နော်အဲ့ဒါကြောင့်မို့လို့ဒီ ESK ကိုလည်းအရေးကြီးတဲ့အခန်းကဏ္ဍတစ်ခုကနေတို့ကိုကြိုတင်ပြီးတော့ပြင်ဆင်ခိုင်းစေချင်ပါရဲ့ဟုတ်နောက်ထပ်တစ်ခုကမိုးထင်တာကဒီမိုးတို့ဒီ Universe ကပေါ့နော်intelligence ကိုအရင်ဦးစားပေးပါရဲ့အားကြောင့်မို့လို့စာပေဘူးကုတ္တရလည်းအများကြီးဖတ်ပြီးအများကြီးလေ့လာပါကိုယ်လုံးဝလိုမျိုးလည်းလုံးဝမဖြစ်စေချင်ပါဘူးတကယ်အဖိုးတန်တဲ့လူလေးတွေအဖြစ်နဲ့ပေါ့နော်ကိုယ့်ရဲ့နိုင်ငံအကောင်းဆုံးကိုစားပြုပြီးရရှင်ပြိုင်မဲ့အဖိုးတန်တဲ့ညီမလေးတွေပဲအမကြီးလည်းပိုင်ပါမှာပေါ့နော်သူတို့အဲ့လိုပဲဖြစ်စေချင်ပါရဲ့အားကြောင့်ကြိုးစားကြပါလို့ပြောချင်ပါရှင်ကိုကဒီမိုးရိုးရဲ့ဒီ Miss Universe International Organization ကနေကိုတိုင်ကကြီးညာတရားဝင်ကြီးညာထားပါပေါ့နော်လိန်ပြောင်းထားတဲ့အလမဲ့ပဲဖြစ်ဖြစ်ဒီအိမ်တော်ရှင်အလမဲ့ပဲဖြစ်ဖြစ်ဒီပြိုင်ပွဲကြီးကိုလာရောက်ပြီးတော့ဝင်ရောက်ရှင်ပြိုင်လို့ရပြီဆိုတော့ကိုမနစ်ခဲရနေကြင်ညာတာပေါ့နော်ဒါပေမဲ့ဒီနှစ်မှာတော့ဒါမိုးအားလုံးလည်းတွေ့လိုက်ရပါပေါ့နော်အားလုံးကလည်းဒီဟာလေးကိုစပြီးတော့အကောင့်ထဲပေါ်လိုက်တဲ့တဘောပေါ့နော်အဲ့အတွက်လည်းဂုဏ်ယူပါရဲ့ဟုတ်ဒီပဲ main ကလေးတယောက်ဆိုတာဒီဟာကိုဖြစ်ချင်တဲ့အတွက်တကယ်လို့ဒီပြိုင်ပွဲပြိုင်ချင်လို့အိမ်တော်မပြုဘဲနဲ့နေရလူတွေရှိကောင်းရှိခဲ့လိမ့်မယ်အရင်တော့ပေါ့ဒါပေမဲ့ခုချိန်မှာအိမ်တော်ပြုပြီးသွားလို့ရှိရင်လည်းဒီပြိုင်ပွဲလေးကိုကိုပြိုင်လို့ရရဲ့ကို့အိမ်မက်ကအိမ်တော်ပြုလိုက်လို့လည်းမပြောက်ဆုံးသွားတော့ဘူးပေါ့နော်ကိုကြိုးစားခွင့်ထက်ရှိနေဦးမယ်ဆိုတော့အဲ့ဒီအရာလေးပေါ်မှာတော့သူတို့အတွက်လည်းဝမ်းသာပါတယ်ဟုတ်တချို့ကြတော့လည်းဒါလေးတွေပေါ့နော်သူတို့ရဲ့ translate တွေ့ဆိုလို့ရှိရင်လည်းသူတို့တက်ဒီ Mrs. Say ဆိုလို့ရှိရင်လည်းသူတို့အတွက်ပြိုင်ပွဲတက်ရှိရဲ့ပေါ့နော်ဒါပေမဲ့လည်းဒီငါတို့ကလည်းဒီလိုပြုံမလေးနဲ့ရင်မောင်းတမ်းပြီးတော့ဝင်ပြိုင်နိုင်တယ်ငါတို့ကလည်းဒီလိုမိမတယောက်အနေနဲ့ဝင်ပြိုင်နိုင်တယ်ရင်မောင်းတမ်းနိုင်တယ်ဆိုတဲ့ဟာကိုသူတို့ရဲ့ရင်ထဲမှာရှိရဲ့ဒီတက်တိလို့ပဲပြောရမှာပေါ့ဒီတက်တိကိုသူတို့ကချပြခြင်းနဲ့သဘောအနေနဲ့လာပြိုင်တဲ့လူတွေလည်းရှိမှာပေါ့နော်ဒါကိုဖြစ်ခြင်းနဲ့အိမ်မက် universe ဆိုတာသူတို့ဒီလိုအခွင့်အရေးရလာတဲ့အချိန်မှာအကောင်းဆုံးအတုံးချခြင်းလို့စူးစမ်းခြင်းလို့လာပြိုင်တဲ့လူတွေလည်းရှိကောင်းရှိမယ်လို့ထင်ပါရဲ့
စူးစမ်းကြပါလို့ပဲပြောချင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါမိုးရိုးနှစ်တော့ကတော့အဲ့လိုမပါခဲ့ဘူးကော translate မပါဘူးဒီအိမ်တော်ရှင်နေလဲတယောက်မှမပါပါဘူးရှင်ဟုတ်ကဲ့အမြင်တွေကတော့မိုးကဒါအမှန်တိုင်းပြောပါပါဒါအမြင်တွေအမျိုးမျိုးရှိပါရဲ့ဟုတ်တချို့ကြတော့လည်းဒါအောင်မဖြစ်စေချင်ကြဘူးကော်နော်တချို့ကြတော့လည်းဒီသဘောတူပေးကြရဲလက်ခံပေးကြရဲရှိရပေါ့နော်ဟုတ်ဘယ်လိုပဲဖြစ်ဖြစ်ပါဒါကလာရောက်လာပြီးတော့ပြိုင်တဲ့လူတွေကပေါ့သူတို့စိတ်ထဲမှာဘယ်လိုခံယူချက်ရှိရလဲဘယ်လိုသူတို့ဘယ်လိုစိတ်ရှိလို့ဒါအောင်လာပြိုင်ကြရလဲဒါကသူတို့ရဲ့အပေါ်မှာလည်းအယမ်းမှုတည်ပါရဲ့သူတို့စိတ်ထဲမှာသူတို့ကောင်းကျင်တဲ့စိတ်အခံနဲ့လာပြီးတော့ပြိုင်နေဆိုလို့ရှိရင်သူတို့ကိုလည်းစူးစမ်းခွင့်ပေးပေးဖို့မိုးကဒီနေရာကနေတောင်းဆိုချင်ပါရဲ့ဟုတ်မိုးအနေနဲ့ထင်တာကတော့သူတို့ကအိမ်အောင်ကြပြီးသွားပြီတချို့ဆိုသားသမီးလေးရှိနေတဲ့လူတွေလည်းရှိမယ်သူတို့ကလောကဒဏ်ကိုကိုဒီအပြူမလေးထက်စားလို့ရှိရင်အများကြီးသူတို့ကြော်ဖြတ်ပြီးသွားပြီသူတို့ရင်ဆိုင်ခဲ့ပြီးသွားပြီအဲ့ဒီညာเจ้าမိုးလို့သူတို့ရဲ့စိတ်တရားဒီမျိုးသမီးတာမန်ရက်တည်နေတဲ့မိမပြူလေးတွေထက်စားလို့ရှိရင်သူတို့တွေကပို့ပြီးတော့ကြံ့ခိုင်မယ်သူတို့တွေကပို့ပြီးတော့တာမာမယ်လို့ထင်တယ်အဲ့ဒါကြောင့်မို့သူတို့တွေကလည်းပို့ပြီးတော့ဘလို့အခက်ခဲပဲရှိရှိပို့ပြီးတော့ကြံ့ကြံ့ခံပြီးတော့ရင်ဆိုင်ဖြတ်ကျော်နိုင်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါမိုးကဒီလက်တလို့ဆိုလို့ရှိရင်ဟောအရင်ပြိုင်ပွဲကနေပြောင်းရောက်လာခြင်းတော့အရန်တော့ငြိမ်နေပျောက်သွားရဲအဲ့လိုအရန်ပြောကြပါဘောနော်ဟောဒီဒီလနဲ့လွန်ခဲ့တဲ့လတော့မို့ဒီ commercial လေးတွေရိုက်တယ် show ကြီးလျှောက်တယ်အဲ့လို photo shooting လေးပေါ့ဟုတ်အဲ့ဒါလေးလုပ်ပြီးတော့ပဲနေနေပါရဲ့နောက်ထပ်ပြိုင်ပွဲနဲ့ပတ်သက်လာလို့ရှင်တော့မိုးအနေနဲ့အခုနောက်ထပ်ပြိုင်ရုံးမယ်ဆိုတော့ဆုံးဖြတ်ချက်ထားတာတော့မရှိသေးဘူးပေါ့နော်ဟုတ်လဲကိုတာဝန်မကျေဘူးလို့တော့ကိုခံစားခဲ့ရပေါ့နော်အကျွေးတင်တယ်လို့မျိုးကိုချစ်ခဲ့ပေးကြတဲ့လူတွေပေါ့အပေါ်မှာအကျွေးတင်တယ်လို့ခံစားရရဲ့အဲ့ဒီအရာတွေတော့မိုးနည်းနည်းနှစ်တွေကြာလာလို့ကိုလည်းဟိုစူးစမ်းပြီးတော့နည်းနည်းပြီးဆုံးလာတယ်ဒါကိုပို့တိလာတယ်ဒါနဲ့ပတ်သက်ပြီးတော့ကိုကျွမ်းကျင်လာတယ်ဆိုရဲ့အချိန်ကြလို့ရှိရင်အဲ့ချိန်မှာမိုးစိတ်ထဲမှာပြိုင်ကျင်တဲ့စိတ်ရှိသေးရယ်ဆိုလို့ရှင်တော့ပြိုင်ဖို့ဆုံးဖြတ်မိရယ်ဆုံးဖြတ်မိမှာပါဟုတ်မိုးကတော့ဒီမိုးရဲ့အမှန်တကယ်ရင်ထဲကစစ်အမှန်ဝါဒနာကြာတချင်းဆိုတာပေါ့နော်တချင်းဟိုတော့ဆိုကျင်တယ်တချင်းနဲ့ပတ်သက်တဲ့တင်တန်းနေတချင်းနဲ့ပတ်သက်တဲ့ဒီ training နေ vocal နဲ့ပတ်သက်တဲ့ဟာတွေအဲ့ဒီအရာပေါ်မှာစိတ်ရောလူရောနစ်ပြီးတော့အဲ့ဒါကိုပဲဒီဇိုင်းမမနဲ့ဇောက်ချပြီးတော့ဥဝါဒနာကိုလှုပ်ပလိုက်ခြင်းတယ်ဒီနောက်ပိုင်းဆိုရင်တော့ဒီဟာမိုးဒီဆိုလင်းနဲ့ crown ဆိုတာမိုးရဲ့အိမ်မက်တစ်ခုပဲပေါ့နော်ဒီအရာလေးကိုမိုးရအောင်လုပ်ခဲ့နိုင်ပြီးသွားပြီမိုးရဲ့ဆန္ဒလေးတစ်ခုပြည့်ခဲ့ပြီးသွားပြီပေါ့နော်နောက်ထပ်ဆန္ဒတစ်ခုလည်းမိုးပြည့်အောင်ကြိုးစားခြင်းလည်းမိုးရဲ့အမှုပညာဝန်းစာကိုအရင်ဦးဆုံးပြည့်အောင်ဖြည့်ခြင်းလည်းပေါ့နော်ကိုယ်တည်တဲ့နာကိုတည်ရမယ်ကိုတတ်တဲ့နာကိုတတ်ပြီးသွားပြီဆိုမှကိုဝါဒနာပါတဲ့ဟာအကောင်းဆုံးကြိုးစားပြီးတော့ထပ်မံလှုပ်ဆောင်ခြင်းပါတယ်လောလောဆယ်ကတော့တင်နန်းနေပေါ့နော်မိုးကတည်ရဆိုရင်အနီထရီစီတို့ပေါ့နော်အရင်အတက်ချင်တယ်တင်နာအရင်အတက်ချင်တယ်ဟိုဟာနောက်ထပ်ကိုဒီမှာမိုးရိုးနိုင်ငံမှာဆိုလို့ရှိရင်တော်ရက်တက်တက်လူအများကြီးရှိပါရဲ့အဲ့လိုလူတွေရှင်မှာတွားပြီးတော့အဲ့လိုကိုတည်ချင်တဲ့ဟာတွေကိုတည်ချင်တဲ့ဟာတွေမိုးဆိုလို့ရှိရင်ဝါသနာပဲပါဘာမှတည်ရမျိုးတင်နာမျိုးမရှိတဲ့အချိန်ကြတော့အဲ့ဒါဒီအားလုံးကိုတင်ချင်တယ်တက်ချင်တယ်ပြီးတော့ကိုလှုပ်ချင်တဲ့အရာလေးကိုကောင်းကောင်းမွန်မွန်နဲ့စူးစမ်းပြီးတော့လှုပ်ဆောင်ချင်ပါရဲ့ဟုတ်မိုးတော်တော်များများဟိုကြိုက်တဲ့အဆိုတော်ကြီးတော်တော်များများလည်းရှိပါရဲ့ဒါမဲ့မိုးဟာထွင်းတယ်ထွင်းတယ်ကတော့အရန်ကြိုက်ပါရဲ့ဟုတ်အမြဲတမ်းလဲသူ့တချင်းနေဆိုလို့ရှိရင်အမြဲတမ်းနားထောင်ပြတယ်အရန်လဲလေးလေးလေးစားရဲ့တချင်းဆိုရတာတော့ဒါကဥဝါဒနာဝါဒနာကြိုက်လဲကြိုက်တယ်ပေါ့နော်ဒါမဲ့မိုးကဒီခါပါပြန်ဆိုဖို့ကြတော့မူရင်းသေးရတဲ့လူတွေမူရင်းဆိုရတဲ့လူတွေကမိုးကတော့ဒီခံစားချက်ကိုဦးစားပေးတတ်တယ်ဘယ်လိုလဲဆိုတော့သူ ਇਹ တချင်းနေနားထောင်တဲ့အချိန်ဆိုအရန်တည်တာရဲ့တချင်းနေကပေါ့ပေါ့တန်တန်ရေးရတာမဟုတ်ဘူးပေါ့ပေါ့တန်တန်ဆိုရတာမဟုတ်ဘူးသူတို့နှလုံးသားတွေသူတို့ခံစားချက်တွေအများကြီးယူဒီထဲမှာယင်းနှိမ့်နှံနားရဲ့ဆိုတာအရန်တည်တာရဲ့အဲ့လိုကြားလို့ရှိရင်မိုးကကိုကဘာဝမ်းစာမှမရှိပဲနဲ့ဘာမှမသိဘာမှမတတ်သေးပဲနဲ့ပြီးရင်ပြီးရောဖြစ်တယ်လို့နာမည်ကြီးရင်ပြီးရောလဲအဲ့လိုလည်းမဆိုချင်ဘူးခဏလေးပေါ်ပင်လောက်ပြီးတော့လဲမပြောက်သွားချင်ဘူးပေါ့နော်မိုးကောက်ယုံပြီးလည်းမဖြစ်ချင်ဘူးအားကြောင့်မို့လို့ကိုဘာမှမသိဘာမှမတတ်သေးတဲ့အချိန်မှာဒီအရာတစ်ခုပေါ်မှာကိုလှုပ်လိုက်လို့တံမိုးမဲ့သွားတာမျိုးတံမိုးယော့သွားတာမျိုးလည်းမဖြစ်ချင်ဘူးကိုဒါတစ်ခုကိုလှုပ်မယ်ဆိုလို့ရှင်ဒါနဲ့ပတ်သက်တဲ့ကိုတိတင်တိထိုက်တဲ့ဟာကိုတတ်တင်တတ်ထိုက်တဲ့ဟာတွေအားလုံးတက်ပြီးသွားမှာတိပြီးသွားမှာမိုးကိုလှုပ်ချင်တဲ့အရာတစ်ခုကိုကောင်းကောင်းမွန်မွန်လှုပ်ချင်ပါရဲ့ဟုတ်ကဲ့မိုးငငယ်လေးကလေးကနားထဲကနေအဲ့လိုအမြဲတမ်းကြားပြီးတော့အမြဲတမ်းနားထဲမှာဆွဲပြီးကြိုက်ခဲ့ရတော့ကျယ်လေးစုံနေကြပါအရင်တော့တော့အိုက်တချင်လေးကဂျိုင်းမဲ့ကလေးဘွားလေးကအေးအေးလေးနဲ့ဒီလုံးအေးအေးလေးနဲ့နားထောင်လို့အရန်ကောင်းတယ်ပေါ့အဲ့လောက်ပဲခံစားတတ်ခဲ့ရဒါပေမဲ့အခုလိုမျိုးဖေမင်းနဲ့လည်းနည်းနည်းဝေးလာတဲ့အချိန်မှာအဲ့ဒီချင်းလေးကကိုတို့အရန်အတိတ်ပဲရှိပြီးတော့ကိုတို့ကတကယ်ကိုရင်ထဲကိုပို့ထိစေတဲ့အချင်းလေးဖြစ်အဲ့ဒီချင်းလေးကအရန်လည်းတံပိုးထားရဲ့အရန်လည်းကြိုက်ပါရဲ့ဟုတ်ရင်ခုံအောင်ရုံမပြနဲ့ချစ်ဆုံးရဲ့သူများတွေဒီရင်ထဲမှာအချင်းရဲ့ခလေးမတန်စေချင်ဘူးအတော့ဝန်တော့နေရမဟုတ်ဘူးကွာဒီလိုပြောင်းကြောင်ချလာခဲ့တာချစ်ဆုံးမျက်လုံးလေးကဆွဲအပ်ပုံနေလို့ပါတရ
要提亲妹，等老亲妹，妹那么快被接纳，只送一下一秒的，微微么多晚的，么岁月路把过，带领努努么只是过去，无泪共诉了路吧。โอเคจีซูไงเต็มมาเอ๋อมาอยู่นี่ปากกันลูกชิ้นคุณลูกไปจ้าวลูกชิ้นมาเอ๋อโม่เมียนั่นไม่บ่เนาะโม่รัวลูกชิ้นมันตัวใหญ่ไหมโม่แฟมิลี่นี่เลยแต่ข้ามาลูกบูบ่เนาะลูกชิ้นมันตัวใหญ่ไหมเมียนั่นไหมที่ลูกโม่ที่โซเชียลมีเดียบอกว่านี่ยาวตัวลูกโม่ชิ้นนี้สุดเลยหายตัวลูกใส่ยังมาโม่ทับไปสุดเลยเอียรีริวเมียนั่นไม่ละลาบิโอปะเนาะลูกโม่ยาวโม่ตีเอาเมียนั่นละลาบิโอชิ้นชิ้นไปตัดริพอบิจาร์เลยโม่ชิ้
င်မို့လည်းအမြဲတမ်းပဲခုလိုမျိုးချစ်ခင်အားပေးကြပါလို့လည်းပြောချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ရှင်